ဝေးတာကိုဟုတ်ကဲ့ပါဘူးကျွန်တော်မှုတိုင်တော့ဟုတ်ကဲ့ကိုထိုင်ပါထိုင်ပါဘာဖြစ်လဲကိုပြောပါကျွန်တော်ဒီနေ့ပါဗောနှစ်နာရီဝန်းကျင်တော့ပါဗောဟုတ်ကဲ့ကိုကံဝဇ္ဇပန်နေပြီးတော့ငွေ25လေးထုတ်ဟုတ်ကဲ့ကျွန်တော်အဲ့ပြန်ကြောက်မှာကျွန်တော်ဆိုင်ကဖင်ဘုံလေးပေါ့နော်ဟုတ်ကဲ့ဘောက်ထဲကိုထည့်ပြီးတော့ကျွန်တော်ဈေးထဲမှာဈေးသွားပေါ့ဟုတ်ကဲ့ဈေးတော့ကျွန်တော်ဈေးမရှိမှာကျွန်တော်ဆိုင်ကရက်ထားပါအဲ့ကျဈေးသားဝင်ပြန်ထားတဲ့အခါမှာကျွန်တော်ဆင်ခဲ့ဖိတ်ပေါက်တဲ့ပတ်စံ25ကိုပြောက်။ဟောဟုတ်ကဲ့ပါဟုတ်ကဲ့ပတ်စံပြောက်သွားတယ်။ဟုတ်ကဲ့25ကိုပြောက်။အဲ့ဒါကျွန်တော်တိုက်။အချက်လက်လေးကျွန်တော်ယူလိုက်တော့နော်။ဟုတ်ကဲ့ပါဆရာ။အခုနာမည်ရအောင်။ကျွန်တော်နာမည်ဦးအောင်လေ။ဟုတ်ကဲ့ပါကော။အသက်ကအသက်48နှစ်။48နှစ်နော်ကော။ဟုတ်ကဲ့။ဖြေနာမည်ရအောင်။ဦးစားတောင်းပါ။နေရာလိပ်စာအောင်။เนี่ยจนเราสังหารแยกกว่าออนดิสาแล้วสังหารแยกกว่าโอเคชาบุญอยู่ไปแล้วโอเคครับกูเปี่ยวตัวในเนี่ยเปี่ยวแล้วจนเราซื้ออยู่อีกชื่อจนเรา2แยกกว่าโอเค2แยกกว่าซื้อชาบุญ2แยกกว่าซื้ออยู่ใช่มั้ยเนาะเป็นเบเดมาถ่าถ่าเลยกูสังเกตจนเราพินบงเนี่ยพินบงเนี่ยมาถ่าเปี่ยวตัวเรากูบลาเลยไม่ดีอูมุยอ่ะ25เดือน25ครับวิน25เดือนอ่ะกูไปยาละจนกัมโบซาบันทุบกัมโบซาบันนี่ประสันทุบละเนาะโอเคครับကျွန်တော်စကားမှုတင်ပို့ပြီးဆောင်ရွက်ပေးပါမယ်။ဟုတ်ကဲ့ပါမယ်။ဒီလိုပို့တဲ့အချိန်မှာစကားမှု။အေးပြ။ဟုတ်ကဲ့။ကြာပေါ်စကားရောက်ကမှနေတဲ့ကိုအောင်နိုင်ဟာဘဏ်ကနေပြီးတော့25သိန်းထုတ်လာပြီး။ကြာပေါ်နေ့ရောက်ကမှရှိတဲ့ဈေးရုံရှိမှာဆိုင်ငယ်ရထားတာဆိုင်ငယ်2ဘောက်တည်းမှာထားပြီးပျောက်ဆုံးသွားလို့လောက်တိုင်တိုင်မှာလဲစကမ်းဘူးအေးအဲ့ဒါကိုတန်ချက်ပေါက်ပေါက်ပြီးတော့နေလေးဖွက်လေးရုံငန်းခါတဲ့ပေါ့နော်အခုချက်ချင်းလို့နော်ဟုတ်ကဲ့ပါအဲ့လားဆိုတော့ပါစကမ်းဘူငါရက်ွက်တွေကကိုအောင်နိုင်ကနော်ငွေ25သိန်းကမ္ဘောဇာဘတ်မှာတထုတ်ထုတ်ပြီးတော့သူငွေတော့ကိုစံကြံအဝတ်တက်ထဲတာထဲတာပြီးတော့သူဖြာပုံဈေးနော်ညက်ွက်ဖြာပုံဈေးတွေကိုသူတွားတယ်တွားတဲ့အခါကျတော့စံကြံအဝတ်တက်မှာငွေကိုထဲထားခဲ့
သူကဈေးအထဲဝင်ဝယ်ဝယ်တဲ့အချိန်မှာပြန်ထွက်လာတော့ခါကြတော့ဒီဆိုင်ကအဝတ်ထဲမှာထည့်ထားတဲ့ငွေ25ဒိန်းရမရှိတော့ပျောက်ဆုံးသွားတယ်အဲ့ဒါအမှုလာတိုင်တယ်အမှုလာတိုင်တဲ့အတွက်ကြောင့်မို့ဒါမင်းတို့နေတဲ့နေရာအကုန်လုံးအဲ့အခင်းပြည့်ရောက်ကိုဆင်းရမယ်နော်မတင်ငါတဲ့လူတွေစုံစမ်းရမယ်ပြီးရင်အနီးနားမှာရှိတဲ့မျက်မြင်သက်တည်တွေကိုနိုင်လို့မြင်တဲ့သက်တည်တွေကိုမင်းတို့ရှာဖွေစုဆောင်ရမယ်နော်အဲ့ဒါကိုအခုချက်ချင်းအခင်းပြည့်ရောက်ကိုမင်းတို့အဖွဲ့တွေဆင်းဖို့လုပ်နော်အခုတောင်မူးနဲ့မင်းတို့ဒီနေတဲ့ကောင်းကောင်းနဲ့ပူပေါင်းပြီးတော့ဒီအမှုကိုအမြန်ပေါ်ပေါအောင်စုံစမ်းဖော်ထုတ်ဖို့လိုတယ်နော်အဲဘာမရှင်းတာရှိလဲရှိပါဘူးဒီမရှင်းအခုချက်ချင်းနော်အခင်းပြည့်နေရောအခုချက်ချင်းဆင်းနော်ဟုတ်ပြီနော်ဟုတ်ပါကြည့်တန်ထဆလုံးပြူပါဆလုံးခဲ့တန်ချုပ နေမောင်မစပဲအားလုံးနေမောင်မစပဲအားလုံးဘူပိတရာကြောင်းလေးမှာပြင်မှတ်ကိုတွေ့တယ်ဘူပိတရာကြောင်းလေးမှာပြင်မှတ်ကိုတွေ့တယ်ချထားလာတာပဲ